ဇလန်ကတော့ဆင်းရဲပြီးဖခင်ဖြစ်သူအသက်လူနေရတဲ့ဆိုရန်ရဲ့အကြက်တဲနဲ့စတင်ပါတယ်။သူမဟာငွေကြေးအကူအညီရဖို့အတွက်ဟျူမီသားစုရဲ့အာနာရှင်ဆန်နဲ့လွှမ်းမိုးမှုအောက်ကိုရောက်သွားခဲ့ရပါတယ်။အဲ့ဒီမှာသူမဟာဟျူမီသားစုရဲ့အေးဆက်ဆက်နဲ့နမာနာကြီးတဲ့ဟျူရှန်စင်နဲ့ဆုံတွေ့ပါတယ်။ဟျူရှန်စင်ကသူမကိုကနဦးမှာအတုံးချဖို့တသက်ပဲသဘောထားပါတယ်။ဆိုရန်ကလည်းဖခင်ကိုကယ်ဖို့သူ့ရဲ့အနားမှာအယုတ်တရုပ်လိုနေပေးခဲ့ရပါတယ်။ဒါပေမဲ့အတူတူနေရင်းနဲ့သူတို့နှစ်ဦးကြားမှာအပြန်အလှန်ချစ်မြတ်တာတွေတိုးဝင်လာပါတယ်။ဇလန်ရဲ့အဓိကပြဿနာကတော့အပြင်ကနေဝင်နောက်ရှက်သူတွေကြောင့်ဖြစ်လာတာပါ။ဂျန်စနီဝရဲ့အကြံဖန်သူမဟာဟျူရှန်စင်ကိုပိုင်ဆိုင်လိုတဲ့အတွက်ဆိုရန်ကိုအလွန်မင်းမုန်းတီးပါတယ်။သူမကအထောက်ထားသူတွေမဟုတ်မမှန်သတင်းစကားတွေကိုအသုံးပြုပြီးဟျူရှန်စင်ရဲ့စိတ်ထဲမှာဆိုရန်ကိုသူ့ကိုတစ္ဆာဖောက်သူလို့ထင်မှတ်အောင်လုပ်ပါတယ်။ဟျူမီသားစုတွေကတခြားသူတွေကလည်းဆိုရန်ကိုဟျူရှန်စင်ရဲ့အားနည်းချက် weakness အဖြစ်သတ်မှတ်ပြီးသူမကိုအသက်အန္တရာယ်အထိချိန်ချောက်တာမျိုးဖိအားပေးတာမျိုးတွေလုပ်ဆောင်ပါတယ်။ဆိုရန်ဟာအားလုံးကိုတီးခံပြီးဟျူရှန်စင်ကိုအမှန်တရားပြောပြဖို့စ조사ပေမဲ့အချိန်တိုင်းမှာအတားအဆီးတွေနဲ့ကြုံရပါတယ်။နောက်ဆုံးမှာတော့သူမဟာဟျူရှန်စင်ရဲ့နားလည်မှုလွဲမှားခြင်းကိုမခံနိုင်တော့ဘဲသူ့ဘဝထဲကနေထွက်ခွာသွားဖို့ဆုံးဖြတ်လိုက်ပါတယ်။ဟျူရှန်စင်ရဲ့အပြောင်းလဲဆိုရန်ထွက်သွားပြီးနောက်ပိုင်းဟျူရှန်စင်ဟာအရင်ကထပ်ပိုပြီးရက်ဆက်တဲ့အေးဆက်တဲ့လုပ်ငန်းရှင်ကြီးဖြစ်သွားပါတယ်။သူဟာအပြင်ပန်းမှာအောင်မြင်ပေမဲ့စိတ်ထဲမှာတော့ဆိုရန်ကိုမိမရပဲအယိုးမူးရှာဖွေနေခဲ့ပါတယ်။ဆိုရန်ရဲ့အပြောင်းလဲဆိုရန်ကတော့တစ်ဖက်မှာကိုအားကိုပြီးအရင်ကထပ်ပိုရင်းချက်ပိုတန်မာတဲ့မိန်းမတစ်ယောက်ဖြစ်လာပါတယ်။9နှစ်အကြာမှာတော့စေယုံတစ်ခုမှာသူတို့နှစ်ယောက်ပြန်တွေ့ကြပါတယ်။ဟျူရှန်စင်ကသူမကိုပြန်မဆုံးရှုံးကျင်တော့တဲ့အတွက်သူမကိုအတင်းကျပ်အနားမှာထားဖို့စ조사ပါတယ်။ဆိုရန်ကတော့သူမကိုအရင်ကဒုက္ခပေးခဲ့သူတွေကိုလက်စားချေဖို့ပြန်လာခဲ့တာပါ။အမှန်တရားပေါ်ပေါက်ခြင်းဒီတစ်ခေါက်မှာတော့ဟျူရှန်စင်ကအရင်ကထပ်ပိုပြီးအမှန်တရားကိုလိုက်လံရှာဖွေပါတယ်။ဟင်းစင်ယူရဲ့အတိတ်ကလိမ်လည်မှုတွေသူ့မိသားစုကဆိုရန်ကိုဘလို့ဒုက္ခပေးခဲ့တယ်လဲဆိုတဲ့အချက်လက်အားလုံးကိုသူသိသွားပါတယ်။ဟျူရှန်စင်ဟာသူကိုယ်တိုင်ဆိုရန်ကိုအကာအကွယ်မပေးနိုင်ခဲ့တဲ့အတွက်နောင်လိုက်ရပြီးသူမကိုတောင်းပန်ပါတယ်။ဟင်းစင်ယူနဲ့သူ့ရဲ့ရန်သူတွေကိုလည်းထိုက်တန်တဲ့ပြစ်ဒဏ်တွေရအောင်စီစဉ်ပါတယ်။အချစ်တဲ့အတိတ်ကပိုးအိမ်ခခွန်ထဲကနေလွတ်မြောက်လာကြတဲ့သူတို့နှစ်ဦးဟာနားလည်မှုတွေနဲ့အတူတူရှေ့ဆက်ဖို့ဆုံးဖြတ်လိုက်ကြပါတယ်။